ဒီနေ့ဗီဒီယိုလေးမှာတော့ arithmetic operator ရဲ့အကြောင်းရှင်းပြပြီး sample program လေးတွေရေးပြပါမယ်။ဒီတစ်ခါ Replit ဆိုတဲ့ online IDE ကိုသုံးပြီးတော့ရေးပြပါမယ်။စလိုက်ရအောင်။ browser ကိုဖွင့်ပါ။ address bar မှာ replit.com လို့ရိုက်ပါ။ တိုင်းကပ်ကိုနှိပ်ပါ။ကိုယ့်ရဲ့နာမည် email နဲ့ဒီ website ထဲကိုဝင်သုံးရမယ့် password ကိုဖြည့်ပါပြီးရင် create account နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ replit.com ကကိုယ့်ရဲ့ email ထဲကို verify လုပ်ဖို့မေးတစ်စောင်ပို့ပေးပါမယ်အဲ့ဒီ mail ထဲမှာပါတဲ့ link လေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်တော့ပြီးပါပြီကျွန်တော်တို့ replit ကိုစသုံးလို့ရပါပြီကျွန်တော်ကတော့ account create လုပ်ပြီးသားမို့လို့ login နဲ့ဝင်လိုက်ပါမယ်replit ရဲ့ home screen မှာကျွန်တော်တို့ program အသစ်တစ်ခုရေးချင်တယ်ဆိုရင် create ဆိုတဲ့ကလုတ်ကိုနှိပ်ပါပြီးရင်ဒီဇာတ်လေးမှာ CPlusPlus ဆိုတာကိုရွေးပါတိုက်တယ်မှာ program ရဲ့နာမည်ကိုထည့်ပါပြီးရင် create ကိုနှိပ်ပါရပါပြီကျွန်တော်တို့ coding ရေးရမယ့်နေရာပါဒီဘက်ချမ်းကတော့အောက်ပို့ပြမယ့်နေရာဖြစ်ပါတယ် run ချင်ဒီအလဲကောင်ကခလုတ်အစိမ်းရောင်လေးကိုနှိပ်ပြီး run လို့ရပါတယ်ကျွန်တော် sample program လေးတစ်ခုရေးထားပေးပါတယ်စမှာတော့ number variable 5ခုချိန်ညာထားပါတယ်ဒီအကြောင်းနေစပြီးတော့ရှင်းပြပါမယ် num1 assign 2 plus 3 ဆိုလို့ရှိရင်2နဲ့3နဲ့ပေါင်းပြီးရတဲ့အဖြေကို num1 နဲ့ကိုထည့်ပါလို့ဆိုလိုတာဖြစ်ပါတယ်ဒါဆိုရင် num1 နဲ့ကို2နဲ့3နဲ့ပေါင်းလို့ရတဲ့ရလဒ်အဖြေ9ဟာ num1 နဲ့ကိုရောက်သွားမှာဖြစ်ပါတယ်ဒါကကိန်းဂဏန်းတွေကိုပေါင်းခြင်းသုံးရတဲ့ sign မှာ plus sign နဲ့သုံးရပါတယ်တကယ်လို့နှုတ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ minus sign ဒီမှာဆိုရင် num2 ထဲကို2ဆိုတဲ့ value ဝင်သွားမှာဖြစ်ပါတယ်အမြောက်အတွက်ဆိုလို့ရှိရင်တော့ asterisk လွယ်တကူ star လို့လည်းခေါ်ပါတယ်အဲ့ဒါလေးကိုသုံးရပါတယ်ဒီမှာဆိုရင်တော့ num3 ထဲကို6ဆိုတဲ့ကဏ္ဍဝင်သွားမှာဖြစ်ပါတယ်အစားဆိုရင်တော့ slash ကိုသုံးရပါတယ်တနည်းအားဖြင့် forward slash လို့လည်းခေါ်ကြပါတယ်num4 ထဲကိုစာလက်တန်ဖိုးဖြစ်တဲ့4ဝင်သွားမှာဖြစ်ပါတယ်ဒီယောက်ကရာခိုင်နှုန်းဆိုင်လေးရာခိုင်နှုန်းဆိုလိုတာမဟုတ်ပါဘူးသူ့ကို mod ဒါမှမဟုတ်ရင် modulus လို့လည်းခေါ်ပါတယ်သူကအကျွင်းကိုရှာပေးတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ num5 ထဲကိုအကျွင်းတန်ဖိုးဖြစ်တဲ့2ရောက်သွားမှာဖြစ်ပါတယ်သူရဲ့အောက်မှာတော့ဒီ num1 to 5ကိုအောက်ပေါ်ထုတ်ထားပါတယ်ကျွန်တော်တို့ run ကြည့်လိုက်အောင် num1 ရဲ့အဖြေက5 num2 ရဲ့အဖြေက2 num3 က9 4က4 5က2ရမယ်ထင်ပါတယ်ဒီ plus minus star slash mod ဆိုတဲ့ sign လေးတွေကို operator လို့ခေါ်ပါတယ် arithmetic operator ပေါ့သူအရှိကဒါမှမဟုတ်ရင်သူအနောက်ကကဏ္ဍလေးတွေကိုတော့ operand လို့ခေါ်ပါတယ်ကျွန်တော်ကဒီကိန်းကဏ္ဍနေရာတွေမှာ variable တွေကိုလည်းအစားသွင်းပြီးတော့သုံးလို့ရပါတယ်ပြီးရင် program လေးတွေရေးပြပါမယ်မတိုင်ခင်မှာတော့ order of operator ဆိုတဲ့အကြောင်းကိုရှင်းပြကြပါတယ် operator တွေကိုတစ်ဆက်တည်းရေးထားရင်ဘယ် operation ကိုအရင်လုပ်သွားမလဲဆိုတာကိုလေ့လာကြည့်အောင်ဥပမာဒီအကြောင်းလေးတွေကိုခဏဖြတ်လိုက်ပါမယ်num1 ထဲကိုထားပါတော့5 plus 2 minus 3 star 4 slash 2ဆိုရင် num1 ထဲကိုအဖြေဘလို့ထွက်မယ်ထင်ပါတယ် run ကြည့်အောင်အဖြေက1လို့ထွက်ပါတယ်သူဘလို့ထွက်သွားသလဲဆိုတာကိုစဉ်းစားကြည့်အောင်သူထွက်သွားတဲ့ပုံစံကတော့3နဲ့4နဲ့ကိုအရင်မြောက်တယ်12အဲ့12ကို2နဲ့စားတယ်6ဆိုတဲ့ကဏ္ဍရပါတယ်ပြီးရင်ဒီအရှိက9နဲ့2နဲ့ပေါင်း9အနှုတ်ဒီ9အတွက်ထားတဲ့6 9ထဲက6နှုတ်ပြီးတော့1ဆိုတဲ့အဖြေကိုရတာဖြစ်ပါတယ် operator တွေကိုဘယ်လိုဆင်လိုက်တွက်ချက်လဲဆိုရင်အမြောက်အစားအကျွင်းရှာတဲ့ operator တွေကိုအရင်တွက်ပါတယ်ပြီးတော့မှအပေါင်းအနှုတ်ဆိုတဲ့ operator တွေကိုဆက်တွက်ပါတယ်ဘယ်လို့ကျွန်တော်တို့ကပေါင်းနဲ့နှုတ်တဲ့ operation တွေကို
အရင်လုပ်စီခြင်းနဲ့ဆိုရင်ဝင်ခတ်ပေးရပါတယ်ဝင်ခတ်ပေးထားတယ်ဆိုလို့ရှိရင်တော့ Gwen တွေက operation တွေကိုအရင်လုပ်မယ်ပြီးမှ channel operation တွေကိုဆက်လုပ်ပါတယ်ဒီလိုဝင်ခတ်လိုက်ပါမယ်ဒါဆိုရင်တော့9နဲ့2နဲ့ပေါင်း9ထဲက3နှုတ်4ရတဲ့4ကိုဒီအနောက်က4နဲ့မြောက်16ကို2နဲ့စား8ဆိုတဲ့အဖြေဟာ num ထဲကိုရောက်သွားပါလိမ့်မယ်မှန်လားဆိုတော့ run ကြည့်အောင် num 1ရဲ့အဖြေက8လို့ထွက်ပါတယ်ဒါဆိုရင်တော့ရမယ်ထင်ပါတယ်ကျွန်တော်တို့ငယ်ငယ်တုန်းကအသင်ချာမှာသင်ရတယ်လို့ပါပဲဝင်ဤမြောက်စားပေါင်းနှုတ်ခြင်းလို့မှတ်ထားရပါတယ်နားလည်မယ်ထင်ပါတယ်ဒီ operator လေးတွေသုံးပြီးတော့ program လေးတွေရေးကြည့်အောင် example 1မှာကဏ္ဍနှလုံးရဲ့ပေါင်းလက်ကိုရှာပါဒီပုဒ်စာအတွက် import output define လုပ်လိုက်ပါမယ်ကဏ္ဍနှလုံးကို A နဲ့ B အဖြစ်သတ်မှတ်လိုက်ပါမယ် output က C ပါသူတို့နှစ်ခုရဲ့ပေါင်းလက်ပါဒါကိုစုလိုကိုလေးရေးထားပေးပါတယ်ပထမကဏ္ဍကိုရင်တောင်းမယ်ပြီးရင်ဒုတိယကဏ္ဍထပ်တောင်းမယ်ပြီးရင်တောင်းလို့ရထားတဲ့ကဏ္ဍနှလုံး A နဲ့ B နဲ့ကိုပေါင်းပြီးတော့ C ဆိုတဲ့ variable တွေကို assign လုပ်မယ်ပြီးရင်အဲ့ဒီ C ကို display လုပ်မယ် output ထုတ်မယ်ပြီးရင် program ဆုံးမယ်ကျွန်တော်တို့ဒီ pseudo code တိုင်းပဲ CPlusPlus code တွေရေးကြည့်ရအောင်နောက်ဆုံးကျွန်တော်တို့အသုံးပြုမဲ့ variable တွေကိုကြီးညာပါမယ် A ရဲ့ B ရဲ့ C ရဲ့ variable 3လုံးရှိပါတယ်ပြီးရင် A ကို input လုပ်ပါမယ်ပြီးရင် B ကို input လုပ်ပါမယ်ပြီးရင် C ထဲကို A plus B တိုင်းလုပ်ပါမယ်ပြီးသွားရင် C ကို output ထုတ်ပါမယ်။ရန်ကြည့်အောင်ပထမဆုံးကဏ္ဍ A ကို input လုပ်ခိုင်းနေပါတယ်5လို့ထည့်လိုက်ပါမယ်။ B ကို input လုပ်ခိုင်းပါတယ်4လို့ထည့်လိုက်ပါမယ်။ဒါဆိုရင်တော့6ဆိုတဲ့အဖြေကိုရပါတယ်။ဒီတိုင်းကြီးကသိကြည့်လို့မကောင်းလို့နည်းနည်းလေးထပ်ဖြည့်ရေးလိုက်ပါမယ်။ဒီလိုထပ်ဖြည့်ရေးလိုက်ပါတယ် run ကြည့်အောင် under first number လို့ပေါ်ပါတယ်9လို့ရိုက်ထည့်လိုက်မယ် under second number လို့ပေါ်ပါတယ်10လို့ရိုက်ထည့်လိုက်မယ်ဒါဆိုရင်တော့9နဲ့10နဲ့ပေါင်းလက်15ကိုအဖြေဖြစ်နေထုတ်ပြပါတယ်ရမယ်တမပါတယ် example 2ပါဒီပုဒ်စာမှာတော့1000ကို9နဲ့စားလို့ရလာမဲ့အကျွင်းကိုရှာခိုင်းတာဖြစ်ပါတယ် import output define လုပ်ကြည့်အောင်ဒီပုဒ်စာမှာ input မရှိပါဘူး output တစ်ခုပဲရှိပါမယ်ဒီပုဒ်စာအတွက်စုလိုလေးရေးထားပေးပါတယ် program စမယ် r ထဲကို1000 mod 7 mod ဆိုတာအကျွင်းရှာပေးတဲ့ operator ဖြစ်ပါတယ် r ထဲကို1000ကို9နဲ့စားလို့ရလာမဲ့အကျွင်းဝင်သွားပါမယ်ပြီးရင် r ကို display လုပ်ပါမယ်ပြီးရင် program ဆုံးပါမယ်ကျွန်တော်တို့ coding လေးဆက်ရေးကြည့်အောင် variable r ကိုအရင်ဆုံးကြီးညာပါမယ်ပြီးရင်အဲ့ဒီ r ထဲကို1000 mod 7 assign လုပ်ပါမယ်ပြီးွားရင် r ကို output ထုတ်ပါမယ် run ကြည့်အောင်6လို့အဖြေထွက်ပါတယ်ရမယ်ထင်ပါတယ် exercise 3ခုဖန်တီးပေးထားပါတယ်ဒီနေ့ပြောပြသလောက်နားလည်မယ်ဆိုလို့ရှိရင်တော့တွက်လို့ရနိုင်ပါတယ်နံပါတ်1အနမ်း3လုံးရဲ့မြောက်လက်ကိုရှာပါရမယ်တင်ပါတယ်နံပါတ်2စတူကန်တစ်ခုရဲ့ area ကိုရှာပါအင်းစံနေနဲ့က area ဆိုတာလျားနဲ့အနံနဲ့မြောက်တာဖြစ်ပါတယ်ရမယ်တင်ပါတယ်နံပါတ်3ကတော့ minute ကို input လုပ်မယ်ပြီးသွားရင်နိုင်နဲ့ minute အဖြစ်ပြန်ပြီး output ထုတ်ပေးရမှာဖြစ်ပါတယ်ဥပမာ65မိနစ်လို့ input ထည့်ပေးလိုက်တယ်ဆိုလို့ရှိရင်တနာရီနဲ့35မိနစ်လို့ output ပြပေးရမှာဖြစ်ပါတယ်အဖြေတွေရေးပြထားတဲ့ဗီဒီယိုတွေကို description ထဲမှာ link ထည့်ပေးထားပါမယ်ဒါပေမဲ့ကိုယ်တိုင်စမ်းရေးကြည့်ပြီးမှကြည့်စေချင်ပါတယ်ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်